ဒီ September မှာသူ့မှာတွေးကင်တာရှိရဲ့ဆိုတော့ကျွန်တော်စပြီးတော့ပြလိုက်ရတယ်နောက်ဆုံးဒီကျွန်တော်တက်ပုံရိုက်ပြီးလို့ရတယ်သူနာမည်လေးရရဟမာသူရှိတော့ဆုံးသွားပြီကျွန်တော်အဲ့ညာကျွန်တော်ရဲ့ကျွန်တော်ဘောမှာတက်လုံးမေးလို့ရမယ်ညာဘောပြအဲ့ပြီးတော့အဲ့ညာခံစားချက်ချင်းမျိုးကျွန်တော်ဘလို့မှလဲတော့ပြလို့မရဘူးနောက်တော့ဒါဖျားခင်ရနေပြီးတော့သူငင်းချတဲ့နေရာကိုပြန်ခေါ်ရတယ်ကျွန်တော်ကတော့ယူမတတ်ပဲယူမတတ်ပဲကျွန်တော်တို့လုံးဝအိမ်မပေးဘူးကျွန်တော်တို့အနည်းဆုံးပြောအိမ်မလေးထဲမှာတွေ့ရတော့ကျွန်တော်ကျန်နေတယ်ကျွန်တော်အခုကကျွန်တော်တော်တော်ကြီးရောပေါ့နော်ဒါဒီကိစ္စဖြစ်ဖြစ်ခဲ့တာကတော့ကျွန်တော်ဝင်လာပေါ့ကျွန်တော်တော်တော်ကြီးကိုပုံစံပြီးတော့နေခဲ့တာပေါ့နော်ကျွန်တော်အဲ့လိုမခံစားဖြစ်ခဲ့ကြပြီပြတာကျွန်တော်အဲ့လိုချစ်တဲ့စိတ်ဆောင်မဖြစ်ခဲ့ကြပြီဒါပေမဲ့သူ့ကိုစောင့်ကြည့်တွေ့ရအချိန်မှာကျွန်တော်ကသူ့ကိုမြန်မာလူမျိုးပဲထင်တာမြန်မာလူမျိုးပဲထင်တာဆိုတော့ဒီတိုင်းသူ့တော့နှုတ်ဆက်တာပေါ့နော်မြေကြီးကဘယ်ကလာလဲဆိုတော့ပြောညီမမဟုတ်ဘူးသူကအင်ဒိုနီးရှားပြအင်ဒိုနီးရှားလူပေါ့နော်အဲ့ဟုတ်စောင့်ကြည့်မှာကျွန်တော်ကဒါစကားကြီးလည်းအများကြီးမပြောဖြစ်ခဲ့ဘူးကျွန်တော်ပထမသူ့ကိုအမြင်ကတ်တာပြဟုတ်တယ်ကျွန်တော်သူ့ကိုပထမချိန်တော့အချစ်ဘူးပြတော့ကျွန်တော်အမြင်ကတ်တာဘလို့မြင်ခဲ့လဲဆိုတော့ပြအဲ့လိုကျွန်တော်နဲ့သူနဲ့စကားရပါရင်နှုတ်ဆက်ပြီးပြောလို့ရတယ်ဆိုရှင်။မြန်မာပြည်ဆိုရင်ပြန်မတွေ့ရဆိုရှင်အဲ့လိုတုံးပြနှုတ်ဆက်တာတော့အနေဆုံးလုပ်ခဲ့တာ။ဒါက तू ကအဲ့လိုမဟုတ်ဘူး။ तू ကတွေ့ကျွန်တော်ယူပြိုင်တော့မှအဲ့လိုချေသွားတာ။အဲအဲ့လိုကနေကျွန်တော်လည်းဘလို့ဖြစ်သွားလဲမသိပြ तू ရောအဲ့လိုကျွန်တော်ချစ်မိသွားတာပေါ့နော်။အဲ့ဒါနဲ့ကျွန်တော်တို့တော်တော်လေးကိုအဲ close ဖြစ်တဲ့ relationship ကိုကျွန်တော်တည်ဆောက်ခဲ့တယ်ပေါ့။၈လကျွန်တော်၈လမှာငါလာတော့ကျွန်တော်ဒီမှာအထူးထူးရှိခဲ့တယ်။၃လမှာကျွန်တော်တို့ဒီ September မှာသူ့မှာတွေးကင်တာရှိရဲဆိုတော့ကျွန်တော်စပြီးတော့ပြီးလိုက်ရတယ်။အဲ့ဒါနဲ့ကျွန်တော်တို့လည်းတည်တည်ချင်းပဲအများဆုံးဒါသူ့ရဲ့အိမ်နဲ့သူ့မိသားစုနဲ့ဆက်သွယ်ပြီးတော့နောက်ဆုံးဒါကျွန်တော်တို့အင်ဒိုနီးရှားအထိကျွန်တော်သွားပြီးတော့သူ့မိသားစုရှိပြန်ခဲ့ရပါတော့။သူ့မိသားစုရှိကိုကျွန်တော်လိုက်ပို့ခဲ့တယ်။သူ့မိသားစုရှိရောက်တဲ့အခါမှာဘာဖြစ်ဖြစ်ပြဟိုမိဘနဲ့တွေ့ရတယ်။အဲကိုယ့်ရဲ့ညီကိုယ့်ရဲ့ရေပြန်ရောက်တယ်ကိုယ်စားစားလဲသူပြန်စားလိုက်ရတယ်။သူတော်တော်လေးပျော်ခဲ့ပါတယ်တော်တော်လေးပျော်ခဲ့ကြတယ်ကျွန်တော်နေတိုင်းလည်းအများကြီးဆက်ရွယ်ရှိခဲ့တယ်အချိန်တွေအကုန်လုံးကအဆင်ပြေခဲ့တယ်ကျွန်တော်ဆိုလို့ရှိရင်ပြန်ကောင်းလာပြီလို့ထင်တာဒါပေမဲ့ရုပ်တရက်ကြီးအဲ့မှာအရန်တွေးဖြူနေတာများလာပြီးတော့သူဘယ်လိုပြောရမလဲဆိုတော့ပြန်လူတယောက်24နာရီလောက်အိတ်နေတာဖြစ်နေတယ်ကျွန်တော်နည်းနည်းတော့တန်တရားတော့ဝင်လာတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကြီးကိုကျွန်တော်တွေးမတွေးချင်တော့ကျွန်တော်တိတော့တစ်ခုခုတော့ကျွန်တော်တိနေခဲ့ရပါတော့ဒါပေမဲ့သူ့ကိုကျွန်တော်မဆိုးရင်သူအရင်ကြောက်တယ်သူအမြဲကျွန်တော်ပြောတယ်သူကြောက်တယ်ပေါ့နော်အမြဲကျွန်တော်သူ့ကိုလင်းသူ့ကျွန်တော်လင်းခဲ့တယ်ဘာမှမဖြစ်ပါဘူးပြန်ပြီးတော့ကောင်းပါပါဒါပေမဲ့တကယ်လည်းကျွန်တော်ဘက်ကမျှော်လင့်ခဲ့တာပြန်ကောင်းပါစေနောက်တော့မှသူနောက်ဆုံးဆေးရုံရောက်တဲ့အချိန်မှာကျွန်တော်ကဒါဗီဒီယိုကိုပြောတဲ့အချိန်မှာကျွန်တော်အယုံကျိုးဖြစ်ဖြစ်သွားတယ်ကျွန်တော်အယုံကျိုးဖြစ်ဖြစ်သွားပြီးတော့နောက်ဆုံးကျွန်တော်ဖျားခင်ရှိပါပဲကျွန်တော်ဆူတောင်းတယ်သူ့တော့ဘယ်ရာကောင်းမွန်စေလဲပေါ့နော်တော့တာဖျားခင်ရနေပြီးတော့သူ့ကိုငြိမ်းချတဲ့နေရာကိုပြန်ခေါ်ရတာပေါ့ဗျာကျွန်တော်ကတော့ယူမတတ်ပဲယူမတတ်ပဲသူမဆုံးခင်ကြပိုင်းမှာကျွန်တော်အချစ်ခွဲတယ်တန်ရောစင်ခွဲတာပေါ့နော်ဘယ်လိုမျိုးလဲဆိုတော့အဲကျွန်တော်ဗီဒီယိုပြောတဲ့ခါမှာကျွန်တော်မျက်နှာကိုအသေးမကြည့်ဘူးကျွန်တော်တည့်တယ်ဘာလို့ဆိုတော့သူ့နာကျင်နေရာကိုကျွန်တော်လုံးဝမကြည့်စေချင်ဘူးဆိုတော့ကျွန်တော်တယောက်နဲ့တယောက်ကရိုးရိုးလေးဖျားနေတော့မှာဗျာကျွန်တော်အရင်ဖျားပြီဆိုလို့ရှိရင်သူမခံစားနိုင်ဘူးသူမကြည့်ရဘူးပေါ့နော်အဲ့သူပြားပြီဆိုတော့ကျွန်တော်မကြည့်ရဘူးသူတိရောသူအဲ့လိုခံစားနေရတာကိုကျွန်တော်လုံးဝဘေးမမြင်ရှိဘူးဒါပေမဲ့ကျွန်တော်သူ့အခြေအနေကိုသိရကျွန်တော်ကသူ့အခြေအနေကိုအမှန်ဆုံးသိရတယ်အဲ့တော့နောက်ဆုံးသူမဆုံးခင်မှာသူဒါသူညီမလေးဖာခဲ့တယ်ကျွန်တော်တို့သူ့တော့နည်းများကုသိုလ်ကောင်းမှုလုပ်ပေးပါကျွန်တော်ကိုအားတင်းတော်ဘူးတော့စိတ်အရင်စိတ်တက်မကြနဲ့ဒါသူကဒါကောင်းတဲ့နေရာကိုတောင်းမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဝတ်ပြုစုတောင်းတဲ့အခါမှာသူ့ကိုမမေ့မရှောင်းနဲ့အမြဲတမ်းသူ့ကိုတတိယပေးဖို့ပြီးတော့ကျွန်တော်ချင်းချင်းပါမှနေဖို့အတွက်ကျွန်တော်ပါခဲ့။အဲဆိုရင်နောက်ဆုံးအချိန်မှာအနားမှာမရှိခဲ့တော့ခံစားချက်လေးပေါ့နော်ဘယ်လိုရှိလဲပြောပြပါဦး။ဟုတ်။ကျွန်တော်အဲ့ဒီကကျွန်တော်အလုပ်ကပြန်လာတယ်။ကျွန်တော်အဲ့လိုမရဘူး။ဒါကျွန်တော်တို့ဟောပေါ့။ဇန်နဝါရီ17ရက်နေ့ပေါ့။17ရက်နေ့ဆိုတော့ဒါ17ရက်နေ့တည်းရောက်သွားပြီ။12နှစ်နောက်ပိုင်းဆိုတော့ကျွန်တော်17ရက်နေ့တည်းရောက်သွားပြီ။တနာရီဝင်းကျင်တော့မနေ့တနာရီကျွန်တော်လုံးဝအိတ်လို့မရဘူးသူစေးရုံမှာတည်အရေးပေါ်ခံနေပါဘောနော်အဲ့တော့ကျွန်တော်သူ့ရဲ့အဖေကိုကျွန်တော်စာပို့တယ်ပေါ့နော်ကျွန်တော်ကအကျိုးအကြောင်းလေးပြောပြပါအောင်ကျွန်တော်စာမပြောင်းကျွန်တော်စိတ်ထဲမှာလည်းနည်းနည်းတောက်ဖြစ်နေတယ်လို့စာမပြောင်းတာလေဘာလို့စာမပြောင်းတာလဲโอเคကျွန်တော်စိတ်ကိုကျွန်တော်ပြန်ပြီးတော့ဖြောက်တယ်အမ်ဘာမှမဖြစ်တော့ပါဘူး
ကောင်းရမယ်အိတ်လိုက်အိတ်မယ်ပေါ့နော်ဒါပေမဲ့အိတ်တယ်လို့မရတာကျွန်တော်အဲ့ဒါနောက်ဆုံးကျွန်တော် vibrate တစ်ချက်ကိုကြားလိုက်ဒူးနဲ့မြင်တော့ကျွန်တော်ချင်းဖုန်းကိုကြည့်လိုက်တဲ့အချိန်မှာကျွန်တော်သူ့အဖေ message ပို့လာတယ်ကျွန်တော်တားပေါ့နော်တားလေဖေးတောင်းမှမှာပေါ့ကျွန်တော်မြင်တယ်မဖြစ်လို့လဲလို့ကျွန်တော်အဲ့ဒီမှာကြီးကကျွန်တော်စိတ်ကလုံးဝသွားပြီနောက်ဆုံးသူကျွန်တော်တက်ပေါ်ရပြီပို့တယ်သူနာမည်လေးရရဟာမသူရှိတော့ဆုံးသွားပြီကျွန်တော်အဲ့ညာကျွန်တော်ရဲ့ကျွန်တော်ဘုံကတလုံးမေးလို့ရမယ်ညာမို့ပြအဲ့ပြီးတော့အဲ့ညာကခံစားချက်ကြည့်ပြီးကျွန်တော်ဘယ်လိုမှလဲတော့ပြလို့မရပြီးတော့သူဆုံးတဲ့အချိန်မှာသူအသက်23နှစ်ပဲရှိပြီလေရင်းငယ်တယ်မလေးနဲ့ဆိုဘယ်လောက်กว่าလဲတော်တော်ငယ်သေးရပါဘူး။ဒါနဲ့တန်းခဏစ်กว่าရပါတော့ကျွန်တော်25ဆိုတော့အဲကျွန်တော်တွေ့ကြောင်းနေဆက်သူ့နာမည်လေးကသူ့နာမည်လေးကဒါအရှိပေါ့နော် Brilliant Idea ဆိုတာဟာ Header ပုံတွေတော်တော်ရှိတယ်ကျွန်တော်ဆက်ဆက်တွေ့ကြတော့ဆိုလဲအရင်ရေးရတာသူ့နာမည်ကိုကျွန်တော်3ရက်လောက်ချက်ယူရတယ်။ကျွန်တော်3ရက်လောက်ချက်ယူရတာကျွန်တော်ရဲ့ဘောကဒါပထမဆုံးတွေ့ရတာအင်ဒိုနီးရှားသူပေါ့နော်အဲ့တော့လက်ရသူတော်တဲ့အရာသူဟိချက်အရင်ကောင်းတယ်ကျွန်တော်အခုဆိုတော့အင်ဒိုစာတွေတော့ကြိုက်နေပြီပေါ့နော်အဲသူစပြီးသူမိတ်ဆက်ခဲ့တာသူအဲကျွန်တော်တက်ဆိုလို့ရှင်အဲ့လိုကျွန်တော်အဲ့လိုပြင်းတယ်ဗျာအပြင်းတော့အကွယ်မချုပ်အပြင်းစားတွေပဲကျွန်တော်မှာစားဖြစ်တယ်တွားတာလုံးဝမကြိုက်ဘူးသူကျွန်တော်အဲ့လိုဟင်းလေးချက်ပေးတယ်ကျွန်တော်စားကောင်းတယ်အခုတည်းကသူချက်ပေးကြော်ပေးခဲ့တာ3ရက်ထမင်းကြော်ဆိုတော့ကျွန်တော်ဘယ်တော့မှမမေ့ဘူးဟိုကအဲ့3ရက်အရတော့ဘယ်အရတော့မှမရှင်းတယ်ကွာဘယ်အရတော့မှမရှင်းတယ်သူကပြီးတော့အရင်သူကလူချစ်လူခင်လေအရင်ပေါ်တယ်သူ့ကိုတွေ့မျက်နှာမြင်ချစ်ခင်ပါစေဆိုရဲသူကသူပြည့်စုံခဲ့ကြသူတော်တော်ပြည့်စုံခဲ့သူ့ကိုမြင်လိုက်တဲ့ဘာလို့မဆိုသူ့ကိုချစ်တယ်ဒါသူအလုပ်လုပ်တဲ့အလုပ်ဖို့ခိုင်ဘက်တွေရောဒါအထက်လူကြီးတွေရောအားလုံးပေါ့နော်သူ့ကိုချစ်ကြတယ်ကျွန်တော်ရဲ့မိသားစုကျွန်တော်ရှင်မသားချင်းတွေလည်းသူ့ကိုချစ်တယ်အဲဒါသူတော်တော်လေးကိုတော်တော်လေးကိုကောင်းတဲ့အမျိုးသမီးတယောက်ပေါ့ကျွန်တော်ပေါ့ဒီဟိုပါနှစ်ပတ်မိပါလဲတည်ရဆိုတော့အဲသူ့ကိုဒီလက်ထပ်ဖို့ဒီယူရပြီးတော့တွဲခဲ့တာလားဘလိုလေးစဉ်းစားထားလဲပေါ့နော်ဟုတ်ဟုတ်အဲ့ဒါပြောပြပါအောင်ပထမတော့တော့ဒီအမေဟိုပေါ့နော်တွားတူလာသူစားတူနေတယောက်ကိုတယောက်လေးလာဖြစ်တယ်ဒါပေမဲ့ကျွန်တော်တေချာဝါရဲ့အချိန်မှာကျွန်တော်သူ propose လုပ်တယ်လုပ်တဲ့အချိန်မှာသူကျွန်တော်မေးရငါရှိရပါလို့ကျင်တာလေလက်ငါရှိရပါလို့ကျင်တာလေတဲ့အဲ့မေးကကျွန်တော်တော့ခေါင်းစားဝါကျင်တယ်ခေါင်းစားဝါစီရပြန်ကျွန်တော်ကိုယ့်ကိုယ်ပြန်ပြီးအမေသူရှိရပါလို့ကျင်တာလေ okay ကျွန်တော်ပြောတယ်ငါ့နေ့ရှာနေပြီးတော့တစ္ဆာတရားနဲ့တစ္ဆာတရားနဲ့အခြေစစ်အချင်းမှန်တယ်ဘယ်လိုအခြေအနေကြီးပဲဖြစ်နေဖြစ်နေတစ္ဆာရှိရှိနဲ့အခြေစစ်ပဲငါလုပ်ချင်တယ်ကျန်တာငါဘာမှမပြောဘူးဒါပေမဲ့အမဟိုဘယ်လိုပြောလောကကြီးကတခါလေကြာရင်ကျွန်တော်စိတ်ကျွန်တော်မတရားဘူးလို့ထင်တယ်ဗျာတကယ်အဲ့လိုတကယ်ချစ်ပြီးတော့တကယ်အဲ့လိုအစင်ပြေနေပြီးလို့ထင်တဲ့အခါကျတော့ဘယ်တော့မှဘောကမထင်တော့ဘူးလို့ချေရလို့တေခွဲခွဲရမယ်ဆိုတဲ့အဖြစ်ကိုကျွန်တော်တွေးတော့မတွေးထားခဲ့မိဘူးခံစားရတယ်အရင်ဆိုတော့ဟုတ်ကဲ့ပါလေအဲ့တော့ဒီဗီဇာကိစ္စတွေပါရင်ပြန်အဆင်ပြေသွားရင်ပတ်ဖို့ပါအဆင်ပြေသွားရင်ဆိုသူ့အုတ်ကူလေးသွားကြည့်ဖို့စဉ်းစားထားလားအဲ့လိုမျိုးလေးစိတ်ကူးလေးပေါ့ဟုတ်ကျွန်တော်ရဲ့အိမ်မက်ပါပဲကျွန်တော်ဒါဇနာရောသူ့ရဲ့နေရာလေးမှာသူမရှိတော့ဒီတိုင်ရောဒါသူ့ရဲ့အုတ်ကူလေးမှာကျွန်တော်သွားပြီးတော့ကျွန်တော်သူ့အတွက်ကျွန်တော်တို့နှုတ်ဆက်ချင်တယ်ပြီးတော့သူတတောင်းစုတို့ကျွန်တော်စုရေကျွန်တော်တောင်းပေးချင်တယ်ဗျာသူလည်းအခါကျရင်တော့ပျော်ရမယ်လို့ထင်တယ်ဒါပေမဲ့အခုတည်းကသူစနာကျွန်တော်တို့လုံးဝအိမ်မက်မပေးသေးဘူးကျွန်တော်တို့အနည်းဆုံးပြအိမ်မက်လေးထဲမှာတွေ့ရအောင်ကျွန်တော်ကျန်နေတယ်အမှန်တကယ်တော့ကျွန်တော်ဒါ memory လေးကျွန်တော် save ချင်တာပေါ့နော်ကျွန်တော် memory လေး save ထားချင်တယ်ဟိုသူကလို့သူနဲ့ပတ်သက်ပြီးတော့တင်တာဆိုရင်သူအရင်ပျော်ရမှာကျော်လို့ Facebook တွေပဲလည်းမတော့ဘူးအဲ့တော့ကျွန်တော်ရဲ့အဲ့လို social media မှာပင်မာပဲဖြစ်ဖြစ်အဲ့လိုသူနဲ့ပုံလေးသူရဲ့သူနဲ့ပတ်သက်တဲ့အကြောင်းလေးတင်တာမျိုးသူတွေ့ပြီဆိုလို့ရှိရင်မတော့ဘူးဆိုပြင်ကျွန်တော်ရဲ့ကျွန်တော်တွေ့ခါကျရင်ကျွန်တော်ဖုန်းလေးကိုကြည့်ကြည့်တာပေါ့နော်အဲ့အဲ့မျိုးလေးတွေ့ပြီးပြောတယ်အဲ့တော့ဒါပဲသူရဲ့အမှတ်တရရေကိုကျွန်တော်ရဲ့ဘောပေါ်မှာကျွန်တော်ရှိသေးချင်တယ်အဲ့ကျွန်တော်အမှတ်တရလေးကိုကျွန်တော်တင်လိုက်တဲ့အချိန်မှာအများကြီးပါပဲကျွန်တော်ဒါအဲအနှစ်ပညာမတော်မတွေရောဒါကျွန်တော်ရဲ့ဒီ Facebook boy friend တွေရော creator တွေရောကျွန်တော်အားပေးရဒါပေမဲ့အဲ့ဒီတုန်းကတော့ပြကျွန်တော်လုံးဝဟိုကျွန်တော်တကယ်ပဲတောင်းပန်ပါတယ်ကျွန်တော်တယောက်ချင်းစီလို့ပဲဘာမှမပြန်ဖြစ်ဘူးအဲဒါပေမဲ့ကျွန်တော်အကုန်လုံးရဲ့ comment တွေဖတ်ပါတယ်ကျွန်တော်အကုန်လုံးကျေးဇူးအများကြီးတင်ပါတယ်အားပေးစကားတွေအတွက်ကျွန်တော်တော်တော်လေးဒါအဲဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဟို state တခုကပေါ့နော် state တခုကဘယ်လိုမျိုးနေရမလဲရည်တည်ရမလဲဆိုတာဘယ်လို move on လုပ်ရလဲဆိုတော့ကျွန်တော်အဲ့ move on ကိုအခုတည်းကတော့ကျွန်တော်ဥပမာလင်းပြောရရင်တော့ကျွန်တော် 100% မဖြစ်သေးဘူးဗျကျွန်တော်ပထမဆုံးကကျွန်တော်လိမ်နာတာ
ကျွန်တော်အဲ့အကြောင်းတော့မတွေးမိအောင်ကျွန်တော်အဲ့အကြောင်းတွေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်အယူတယောက်လို့ဖြစ်သွားတယ်အဲ့တော့အဲ့အကြောင်းကျွန်တော်လိန်ထားပြီးတော့သူ့ကိုကျွန်တော်ရေးမှတ်ထဲမှာကျွန်တော်အတွေးထဲမှာသူ့ကျွန်တော်လုံးဝအသက်ရှင်ထားတယ်ဆက်ကျွန်တော်ဒါ LDR vacation ပေါ့နော်သူကဒါ vacation မှာသူ့အိမ်မှာရှိနေတယ်ကျွန်တော်လောက်တော့ joy session ဆက်တယ်ကျွန်တော်လောက်သွားပါပြီပြန်ရောက်ပါပြီစပါလုံးနေပါပြီပေါ့ကျွန်တော်သူ့ကိုကျွန်တော်စိတ်ထဲမှာလုံးဝအသက်ရှင်ထားလိုက်တယ်တကယ်ကျွန်တော်စကားပြောဖြစ်တယ်ဗျကျွန်တော်ရဲ့ဒါလောက်ဖို့ကြိုက်ပါတယ်ဒါ African အမျိုးသမီးတယောက်ကစကားပြောပြတဲ့ချင်းသူပြောတယ်ကျွန်တော်ကကျွန်တော်လိန်နေသေးရပုံပြီးခံစားတာပေါ့အမှန်တရားကိုလက်ခံဖို့အရင်ခက်တယ်ဆိုတော့နားလိုက်ပြန်မယ်အဲ့အမှန်တရားကိုလက်ခံနိုင်တဲ့နေ့မှာ remove follow လုပ်လိုက်ပေါ့နော်အဲ့တော့လက်ခံမရှိတော့ဆိုတော့လက်ခံလိုက်လက်ခံပြီးတော့ငိုကြေးချင်းတရက်ကိုလုံးဝအပြီးငိုကြေးလိုက်ကျန်တဲ့ရက်ဒီမှာကိုယ့်ကိုယ်ကိုပြန်ပြီးတော့သူလည်းမြင်တဲ့အခါမှာကျွန်တော်အဲ့ပုံစံမြင်ချင်မှာမဟုတ်ဘူးအဲ့တော့ဒါလူတွေအားပေးစကားပေါ့ဗျာလူတွေအားဒီအားပေးစကားကနေသဆင့်ပုဂ္ဂိုလ်ပြန်ပြီးတိဆောက်တယ်ပုဂ္ဂိုလ်အကောင်းဆုံးပြန်ပြီးတော့ကျွန်တော်အကောင်းဆုံးပြန်နေမယ်လို့ကျွန်တော်ဆုံးဖြတ်ချက်ချပြီးတော့ဒါအခုတဖြည်းဖြည်းတော့ဒါအခုကျွန်တော် recover တော့ဖြစ်လာပြီတော့ဒါပေမဲ့ကျွန်တော်တည့်ရမှာတော့မဟုတ်အဲ့တော့ကျွန်တော်တို့ဒါကိုယ်အလှယ်ပဲတော့ရောက်လာမယ်ဆိုတာပဲစောင့်နေရုံပဲကျွန်တော်ဘာမှမညှော်လင့်တော့ပါဘူးဆိုပါအဲ့တော့ကျွန်တော်တိတ်ပြီးတော့လည်းမမောတက်စိတ်ဘာမှမရှိတော့ဘူးတို့ဖြစ်ကြပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်မှောင်လေးဟုတ်ကျေးဇူးပြရတယ်ပါတယ်ဒါကျွန်တော်လည်းဒါအင်တာဗျူးတစ်ခုဖြစ်ရဆိုတာအထက်ကျွန်တော်ရင်ထဲမှာရှိနေတဲ့အရာကိုဒါကျွန်တော်ရင်ဖွင့်လိုက်ရတယ်လို့ပဲကျွန်တော်သဘောထားပါတယ်အဲ့လိုကျွန်တော်နားထောင်ပေးတဲ့ဒါပရိသတ်တွေအကုန်လုံးလည်းကျွန်တော်ရဲ့ခံစားချက်တွေကိုရင်ဖွင့်အောင်နားထောင်ပေးတဲ့ကျေးဇူးတင်ပါတယ်လို့ထပ်ပြီးပြောချင်ပါတယ်ဗျာကျွန်တော်စကားထဲမှာအမှားယူပါရှိပါရင်ခွင့်လုပ်ပါလို့ဒါကျွန်တော်ဒါအင်တာဗျူးနဲ့လည်းအလန့်ဝေးရကျွန်တော်ကြာသွားပြီဆိုတော့အဲ့တော့ကျွန်တော်အမှားပါရင်ခွင့်လုပ်ပေးပါလို့ကျွန်တော်တောင်းပန်ပါတယ်